ရန်ကုန်တိုင်းဒေသကြီးအတွင်းလက်ရှိကြေညာထားတဲ့မဲဆန္ဒရှင်စီးရင်တွင်မှာရွေးမှာကပြည်စင်နိုင်တဲ့ရက်ကိုဇွန်လ22ရက်နေ့အထိတပတ်ထပ်မံတိုးမြင့်ထားတယ်လို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးကိုကပြောပါရယ်။လက်ရှိမှာရန်ကုန်တိုင်းဒေသကြီးကမြို့နယ်အချို့အပါအဝင်ကချင်ပြည်နယ်ရခိုင်ပြည်နယ်အေရီတိုင်းဒေသကြီးတို့မှာရှိတဲ့မြို့နယ်132ရှစ်မြို့နယ်ကမဲဆ
lo jin ya tabi, mayo muri shibaga, piele pinsin nai meja go, mulaga, solang ayani etida, tama bega bime, a chudo mes and ashenuga, posa nigo attain me matina na mushi nine a drep, pinsin mo shibaga, a queen ye bede anine, shatter me domi like da pete lu diaware, tilo domi ne jen now by, celebi pinsin muri, bibos ya shinio mesuaga, not at the bed taduga, solila sago yeni eti chetonai bi. Now tap, Yinziari, Bova lake bagale, the bed to bessi, temme, domi, lacan, be do melu, ukoga soare. Leshi, the Nangalo a daidane, sedota a jamia, messi, jinya muma, yango dainty dajima, naset the mune, bowing be, daugala, behen, lie, shanky, jimianai, tela, alo, damwe, mayango, dagita, gogojo, gomu, gonjango, babere, sanjao, mingala daunyo, daiji, mobi, legu mune, bowing elu diavare. ပြည်တော်စုရေကောက်ပွဲကော်မရှင်အနေနဲ့အခြေခံမဲဆင်းရေးတွေကိုပထမအကြိမ်အဖြစ်ရန်ကုန်တိုင်းဒေသကြီးဆယ်မြို့နယ်ဒုတိယအကြိမ်အဖြစ်ရန်ကုန်တိုင်းဒေသကြီးဆယ်မြို့နယ်နဲ့နေပြည်တော်ကောင်စီနယ်မြေ၈မြို့နယ်တို့မှာကြီးညာခဲ့ကတတိယအကြိမ်အဖြစ်ကရင်၊ကယား၊ချင်း၊မော်ပြည်နယ်နဲ့မကွေးတိုင်းဒေသကြီးအပါအဝင်ပြည်နယ်နဲ့တိုင်းဒေသကြီးတွေကမြို့နယ်စုစုပေါင်း133ရာမှာဖြစ်ပြီးအချက်အလက်မှားယွင်းနေပါကပုံစံ၄ခါငယ်နဲ့ရှောက်ထားရမှာဖြစ်ခါထောင်ကျနေသူတွေ၊ကွယ်လွန်ပြီးသူတွေပါဝင်နေပါကပုံစံ၄နဲ့ကန့်ကွက်ရှောက်ထားရမှာဖြစ်ပါတယ်။အခြားမြို့နယ်တစ်ခုကနေခိတလာရောက်နေထိုင်သူတွေရဲ့အမည်စာရင်းကတော့မိမိတို့အမည်နဲ့နေထိုင်တဲ့အိမ်နောက်စုစီရင်လာဝကပုံစံ66မြင်းဆောင်6ရှိတဲ့မြို့နယ်တွေကမဲဆင်းမှာသာပါဝင်မယ်လို့သိရပါတယ်။